တော့အားလည်းဟိုအများကျော်သူအငယ်စားလေးဆိုပြီးပြောဒါမဲ့ကျော်သူကကျော်သူပါတောင်းအောင်တောင်းပါဒါမဲ့ကျော်တို့အတွေးခေါ်ခြင်းအိုင်ဒီယာခြင်းကတူတယ်တူတယ်စားတော့လည်းကြိုက်တာတူတယ်အဲ့တော့သူ့မျက်လုံးနဲ့ကျော်မျက်လုံးနဲ့လည်းတော်လေးနှိမ့်ဆက်တယ်အဲ့တော့ကျော်သူနဲ့တွေ့ခဲ့တာတောင်းနဲ့တွေ့ခဲ့တာ3လကျော်3လခွဲလောက်ကျွန်တော်ပကံမှာအတူနေအတူအိတ်အတူစားအဲ့လိုနေခဲ့တယ်အဲ့တော့ဒါကျွန်တော်တာယောဇဉ်လည်းဖြစ်တယ်ကိုယ့်ရဲ့ပါလို့ကိုယ့်ရဲ့ကြီးလို့အဲ့လိုတာယောဇဉ်ဖြစ်တယ်ပြီးတော့သူရဲ့ပထမဆုံးပိဋကအများပြည်သူကြီးနိုင်တာပဲသူအရှိမရုပ်ရှင်သားတွေရိုက်ခဲ့သူတော့ဒီပကံမျိုးသူကတော့သူရဲ့ပထမဆုံးကားဖြစ်သွားတယ်ပိဋကထဲမှာစားကြည့်ရတာအဲ့တော့ဒါကျွန်တော်ဒီပကံမျိုးသူအောင်မြင်တာလေဒါတောင်းအောင်မြင်တာလေတောင်းရဲ့ပိဋကတ်တွေလေကျေးဇူးတင်တယ်အားပေးတဲ့အတွက်ပြီးတော့တောင်းလည်းကျေးဇူးတင်တယ်ကျွန်တော်လူကျင်တဲ့ guide အတိုင်းသူလုပ်ပေးတဲ့အတွက်ကျေးဇူးတင်တယ်အဲရှင်းဆက်ပြောလဲကျွန်တော်အတွက်ပါဖို့အားရှိသေးတယ်ကျွန်တော်ကျွန်လာလောက်မှကျွန်တော်နောက်တကားပြန်စားရိုက်ပြီးစီစဉ်ဆွဲနေပါတယ်ဒီမှာတော့ဘာလို့ဆွဲတာသူရှိရသူရှိရလည်းအများကြီးရှိသူရှိမှလည်းဉာဏ်ပညာတွေအများကြီးရှိအားဖြင့်အော်ဒါကျွန်တော်အရေးပြအကောင်မြင်တယ်ဆိုရတာပေါ့ကျွန်တော်ဒါလုပ်ခြင်းသူဒါလုပ်ခြင်းတယ်အားပြီးတယ်သူသားဆိုရင်ကျွန်တော်လည်းသဘောပေါက်တယ်အဲ့တော့တယောက်နဲ့တယောက်ကစိတ်ချင်းဆက်နွယ်ပြီးတော့ယောက်ကြောင့်တယောက်တည်းတယောက်လူချင်းနဲ့အရာကိုတယောက်ကတည်အဲ့ဒါကျွန်တော်ကကအောင်မြင်မှုခံကြောင်းတစ်ခုပဲလို့ကျွန်တော်ပြောချင်တယ်ကျွန်တော်လှုပ်ခြင်းတဲ့ကိစ္စကိုသူသိတယ်အဲသူလှုပ်ခြင်းတဲ့ကိစ္စလည်းကျွန်တော်သိတယ်ကျွန်တော်လူခြင်းတဲ့ idea ကိုသူသိတယ်အဲရောက်သူလှုပ်ပြီးတယ်ကျွန်တော်ပြောတော့မပြောလိုက်ရတော့ဟိုဒီကားမှာ2014မှာဆိုသူလှုပ်သွားတာပြီး silent idea မလှုပ်သွားတာဒါပေမဲ့ကျွန်တော်လူခြင်းတဲ့ idea အတိုင်းသူကြောက်လှုပ်သွားတယ်ဒါကျွန်တော်မပြောဘဲနဲ့သူလှုပ်ခဲ့တာဒါလေးရချီးကျူးဖို့ပေါ့မှာအနာနေတဲ့တင်တာတော့မဟုတ်ဘူးကျွန်တော်လူကျင်တဲ့ character actor တယောက်ကကျွန်တော်လူကျင်တဲ့ character ကိုရအောင်လုပ်နိုင်တာကျွန်တော်လက်တွဲတာပဲတောင်းတယ်မဟုတ်ပါဘူးကျွန်တော်သူအောင်လို့ပြည်စင်လို့ဆိုတော့ဒါကျွန်တော်တောက်လျှောက်ခေါ်လာတာခေါ်လာသူနဲ့အဝင်တဲ့နေရာကျွန်တော်ထည့်တာပဲအဲအားလုံးကတောင်းတယောက်တယ်မဟုတ်ပါဘူးအားလုံးပါပဲဒီနေပြည်တော်ပဲသူအပြင်ဒီငယ်ဒီပေါ့ငယ်ဒီတဲ့မှာကျွန်တော်နဲ့တဟဆာတာတဲ့တဲ့ငယ်ဒီအများကြီးရှိတယ်အဲ့တော့ဒီနဲ့တော့လက်တွဲဟုတ်ပါဟုတ်ကဲ့ဆယ်လမ်းမှာဆိုတာသူ့အောင်လို့တောင်းလို့ရပြီးတော့ဒီပုံလေးတွေကျွန်တော်ပိတ်ကစားပြီးတော့တော့ဘူးအဲ့ပုံလေးရလဲဒါဟိုကပကံမျိုးသူရိုက်တော့လူရပြန်မနဲ့နေရအရန်ပူရဲ့ဒီမဆာလောက်မှရိုက်တယ်၃လကျော်လောက်ကြနေပူရဲ့နေပူရဲ့တဲ့မှာအပေါ်ကလည်းဘူးအောက်ကလည်းတဲရတယ်ဘူးတဲတော့မြန်မာရဲရတယ်အဲအရာတွေဟိုပြောင်းပြေပြောင်းအောင်ဆိုပြီးတော့ခဏလေးနားတဲ့အချိန်မှာဇက်ပုံတွေရိုက်မျိုးမျိုးအပါပုံတွေလုတ်ပြီးရိုက်အဲဒါလေးကြီးရဲ့ဆိုရင်ပိသက်လည်းပြောင်းပြီးွားတယ်ကျွန်တော်တို့လည်းကြည့်ယူရတယ်ပေါ့လေဒါအရင်ဖြစ်ခဲ့တဲ့ကိစ္စလေးဒါလေးအမှတ်ရလေးကျတာဒါလေးကပြောစရာလေးပေါ့ဒါလေးနဲ့ပဲကြော်သွားခုပြန်မှမှုကျွန်တော်ဖြေဖြောက်